နာရူတိုရေထဲဆွဲချသွားပါတယ်ပြီးရင်တော့ဝါတာကလုံးဂျူစုကိုတုံးပြီးရေအောက်ထဲမှာချုပ်ထားကြပါတယ်နာရူတိုကတော့အခုလိုမိုးရနေညတွေအသာစီးရနေတဲ့ရေအောက်ထဲမှာရှယ်ဒိုကလုံးဂျူစုကိုတုံးလိုက်ပါတယ်ပြီးရင်တော့ကိုဝါးတွေကိုတနေရာထဲမှာစုပြီးဘရာဇင်ဂန်ရဲ့ပထမအဆင့်ချာကရာလေဘယ်ချင်းနဲ့ရေဝဲကြီးတစ်ခုကိုဖန်ပြီးကလေ့ကျင့်မှုကိုကောင်းကောင်းအသုံးချနိုင်ခဲ့ပြီးလွတ်မြောက်ခဲ့ပါတယ်ဆာစကေကတော့လွတ်တာနဲ့ရေပေါ်ကိုပြန်တက်သွားပြီးဒီထဲမှာသတိလစ်နေတဲ့ဆာကူရာကိုတော့နာရူတိုကမရမကကေကကန်းသက်ကိုရောက်လာခဲ့ပါတယ်နာရူတိုကပုံမှန်ဆိုရင်ခက်တုံးတုံးကပေါ်တယောက်ဖြစ်ပြီးတိုက်ပွဲထဲမှာဆိုရင်ရောဘတ်ရဲ့ IQ ဘလောက်ကောင်းလဲဆိုတာဒီအပိုင်းမှာထပ်ပြီးမြင်ခဲ့ကြရပါတယ်တမ်းမော်ရောက်လာတော့သတိပြန်ရလာတဲ့ဆာကူရာကဆာစကေကို CPR လုပ်ပြီးကယ်ဆယ်ခြင်းပေမဲ့နာရူတိုကလုပ်ဖို့ကြိုးစားတာကြောင့်ထလာပြီးနာရူတိုကိုထုလိုက်ပါတယ်ပြီးရတယ်သူ့ကိုရေထဲမှာထားခဲ့တဲ့ဆာစကေနဲ့ကိုကောက်ကောက်ပါအောင်လိုက်သွားပြီးအသက်ဆုံးကျပေးခဲ့တဲ့နာရူတိုကတော့ထုံးစံအတိုင်းထားခဲ့ခံရပါတယ်တစ်ဖက်မှာတော့အီတာတေးက AOE ရဲ့တိုက်ခိုက်မှုကိုလူလဲခံနေရပြီးပြောလင်းရက်မဲ့နေချိန်နာရူတိုတို့ကရောက်လာပါတယ်ဒါပေမဲ့လည်းဂန်နင်း၃ယောက်က AOE ကိုမနိုင်ပဲဂျူဆုနဲ့ရောအသိအပ်နဲ့ပါအပြစ်ခံနိုင်ရပါတယ်မာကာရာရှိမီသားစုရဲ့အပြေမှာပူပူထုတ်ခဲ့ရတယ်ယတနာယူရမယ့်မိုဒိုရိုဂီမိမ့်မှန်ကိုအရင်ရောက်သွားပြီးဂျုံနဲ့လေးအပြေးတိုင်ကိုရလို့စိတ်ရင်းဝင်နေတာကြောင့်ခဏနာဖို့လုပ်ပါတယ်တစ်ဖက်မှာတော့အစိမ့်မိပြီးကြံခဲ့တဲ့နာရူတိုတို့ကကိုနိုဟာကမထွက်ခင်ဆာကူရာကိုဆူနာထဲပေးလိုက်တဲ့အစိတ်ဖြည်သေးကြောင့်အဆင်ပြေသွားကြ